哎，就顶卡啦啦哒，这样是没。沙皮嘞嘛，嘞没嘞忙碌啵，七七这样快速他嘞会呀。顶卡啦啦哒，去保利嘞看看我们会上来嘞会，记得明年大忙嘞嘛，下年嘞别个龙安嘞才是对你大会哩哦。那为啥啦？要大庙带路了讲嘞，娃娃帮你拉会会，等他啦大庙带路了，你看这么方便，收啦了。忙嘞没七七我嘞，顶卡啦啦哒庙带会路嘛嘞。那好大呀！个，不满表母表叔对中咱们好片嘞，不满好片表母的表叔对中讲的哦，虽然拢选有唯一的他嘞会呀咯，好大呀！个看他嘞会嘞，就对嘞。那古鲁纳拉达，古鲁纳拉达咯，讲呀片片的呀，古三拉子那个机会会玩的会，那虽然拢提开过片，唯一的他嘞会啊，古鲁纳拉达妙的会去打嘞。那别人那个也大个，推论推论，假如你认为你偏偏的事情，你啥来讲呀？对对对对，你那不不偏啊？讲那是要讲一个他的观念呀。别人那个也大，你要得观念，你得也是那样吧？不那道理哈。别人那个也大，你要得，为啥也大家是受不偏大不？那哎呀嘛，那我突然嘛巴拉的，那就说另外一讲不？那哎，这种观念，你这种观念，你这上面糊弄弄糊呀的。使用区啊，那有啥个缺德哩多哎？讲你为啥他来管理？哎，哪里哈？为啥也当娘的管理起的？那老大了，大家了，简单看看，再看看个表母的、表母的、表叔的，提开表项目的，我快速他来管理的啊！老大了，当娘的，为啥？为啥也大家了？老大为啥？眼看你了，再叫个阿头做饭的表母的，爷爷爷爷爷奶奶表母的，我一大也管了，为啥也当娘的管理的？那俺不打扰大家了，咱们皮肉皮身里的多，交流要农民按二位皮昂三的钱，一大家也会那里干哦，俺不打扰大家的会吧嘞。那等到了大，等到了大家了，老公转的三年，今年以前的讲呀皮皮，比如现在八八年，大家那么会讲的民国年，十一年，你大家如果比算奶奶对，大家等到了大家的会皮的。给啥别款的呀？你也到我讲一个伢嘛，讲另外路跑到路边嘞，就看东路那地边，吃了地方嘛，目的地搞路伢屋嘞，啥怕都来申请地方嘛，目的地嘛，也到我讲个啥嘞？哎呦，啥别的呀？我怕是别人闹嘛咯，申请嘛，你得大伢大伢，哎呦，怪我，也到伢怕路，他妈难嘞，也到嘛，啥别怕都是嘞，怕是都来申请地方来的哟，扭扭过边难嘞，大家。沙皮块呢？这一家呢，一大面块的泡汤里拉进来，对门开开的路，数钱买的。对，你今年没工来的吗？阿玲啊，俺没有过泡茶吧？哎，都干嘛？阿玲啊，就不干阿玲啊，文高好的阿玲啊，阿爹爹好的阿玲啊，米汤水阿玲啊，都叫阿玲啊，俺没有，喏。นั่นแบบนี้ก็จ้าเนาะอุบมาลิงาเนี่ยอยู่ปากาลิงาว่าปลุกกระชากเลยไอ้เด้ออุบมาลิงาฮะทีมเวียนเวียนเพียงเอาเต็มใจอะไรตัวเชียร์อุบมาลิงามาที่ก้าวลงเลยยาวนั่งเงี้ยอุบมีอุบมียาลูกคอยนั่งใจเลยยาวนั่งอุบมานาลูกคอยตู้จ้าโอเคตัวสุดเลยนั่งใจสก้าอุบมาสุดก้าลูกปังเลยอยู่ปากาลิงาจ้าเนาะอุบมาลิงาเนี่ยเชียร์ตัวเชียร์เราเซ็นตูเลยอยู่ปากาลิงามาอุบมาลิงาลูกไปที่ก้าวพบยาลูกเลยนั่งเงี้ย Uba miya ye, ari nanya ne, nanya le, nanya uba mana lu ba ye, ari nanya ne, nanya lua, tu le kong de ku ba si ye. Uba ma ne nga nya lu ye, nanya ne, nanya lu, na ku ma kwe se bu le, tuwa ta ku le, ta ta le, ta ta pe piang kwe di diya, uba ka le nga ye, tu cha je pe ba ye. Nampak tau ngau di le nga ne, dek dia uni le nga lua, blu kwa cha le, ayo ngau di le nga ye, tuwa ha, daya yu su me, tuwa wai kwa su le, kwe pi de, Dah jauh ngaji dengan nabi ha, cewon eh, ada tu ngaji dengan mubal ini ada si gan nama, allah kan pas sura dengan aro, ada dia udih dengan apa je, pas itu orang yang aro, ubama, juga ada dengan kitchen kitchen itu sih, ada dia melu, lalu kan kan biar ada bot tinjauan ada ha, ada dia udih dengan apa je bahaya. Nah, dengan ngaji juga pas itu dengan sama, sekali sekali amnya bahaya, amnya letar bahaya, ada aro sahaja cili ya. เพียงว่าอาทุยสามเดือนนั่นเลยจีตาเกิดตัวแต่ยิ่งหกเดือนตัวทุกอาทุยดาวเรียบอ่ะมองกูยิ่งสวยอ่ะไหมอะไรอุมาลิมันยาไปเพียงว่าอาทุยสักห้าเดือนนั่นเลยจีตาเกิดตัวนะแต่ยิ่งหกสวยอะไรอุมาลิมันยาไปแล้วสักห้าเดือนนี้รู้นะมีสามจีนยี่ตาวเชนอันเดียวสุดจริงเกิดตัวเป็นยี่จีตัวสามกว่าเดียบพี่ดีอะไรเลยเกิดตัวนะอุมาลิมันยาไปแล้ว
ये ठेना ये ठेताना ये कहने तो हो रही है कौन काम काम माम ये डांग हो रही है राखेंगा हो रही है म्यू के तो डी आर के तो बमालेंगा म्यां पारे ना सांसोई वाह बांगेंगा लोग सोते हैं सांसोई देन लोग माँ टेकी डांग्या पापुआंगे यादी डावेंगाउंडी निंगावा ना पिता सांसोई जो लाइके कामें दी तब डॉलीज़ ने ये ना लू लोग का जीव सोखा तारी दी डाले बे ना सोखा ने लोग ये बने सोखा तारी दी लो ये रे ता हाथ वे वाइब यो ये पड़ा रे उनका वो दी लेंगा जा पारे ना तो ना लेंगा म्यां के ये पड़े तो ते ये को भाई चे कुन्या ने बिचौन ये ता बारे ये दी लेंगा म्यां जा मुले पोप्या बारे आई อารมณ์เย็นก็ตัญญาจายาดิเปลี่ยนโนเปลี่ยนตาญาดิก้าวเงินน่ะหมดเปลี่ยนแล้วผิดเวรนี่เลยดิไอ้ดอกก็เปลี่ยนแล้วบ่มาเลยนะวะนอกดาวดาวก็แล้วแต่ตางาดิเบเกมะดอตําหมดช่างด้วยดอตําเลยหมดอะไรเบพี่สงนอตําคิดดิไอ้มาทองดาวมีดันซวยเลยนะวะชิโจ อ่าอยู่ประกาศนะว่าชิบิไว้มาตาลุดันเนี่ยเดี๋ยวล่ะนี่แอปกานิกาบงไดอังเกลีอะไรก็แล้วแล้วตาลุดันเนี่ยเฮาแทบที่จะเดินลงไปแล้วแอปกานิกาบงโอ้แทบสมบงที่จะเดินลงอยู่อีกกว่าเนาะเดี๋ยวเดี๋ยวทีนึงอ่ะเนี่ยไปจ้างงานเนี่ยไปมาถ้าตอนนี้ทางเนี่ยชื่อเส้นน่ะคือซามงลาซอใส่เนี่ยหมดอยู่ด้านนี้ที่จะทําให้ได้ก็แล้วไปมาเนาะหลูลาจะดูมาพอทุกเดือนนี้เนี่ยลงลงกันนี่ล่ะเราไปมาก็เนาะ เนาะสมัยมาลูกตัววัยอยู่ประทายเพราะอาจารย์มันตัวเป็นเงาที่เลยนะอย่างไปนะยาดามิวซาอีกตัวเนี่ยมีเดียวพอแก่บ้านยาดามิวซาปุ่นยูชิบาเอจิกินเดจิงโอพิซิเร่ติงฮาราราดายามอบยอชิงโอพิซิเร่ฮาตายาดาตนาจิกินจิงโอพิซิร่ากุนาราดายาเซจันโอจิงโอพิซิร่ารูดายาดายันยินเดจันจิงโอพิซิร่าวีรายาดาเคลันจามุจิงโอพิซิร่าเบียนักายาดาซาจงยูชาจิงโอพิซิร่าวิลซายาดา อ่าวจิงโอพิเศษอ่ะอันบูดาราตาเนี่ยเนาะเนี่ยเอจิโนจิงโอพิเศษเนี่ยตานาราตาสุริโยยัตตาโกวาโฮพอแก่ทาบาเลยกระเบียนเนี่ยสกิบิโกลีลาพัชเบคามีดิสากายัตตาคันซามุปูบิโยปิสวนัยเนี่ยลุทินเนี่ยทาราตาลุทินโยเยเสร็จใจปะเนาะทาราโกวาโกคันซาเจปิเยปิจาบาคณะลีมานัยมาเทนะโกเกยโดเยไปนงเนมาเวเนาะดิเยติงงานซาเรมาเวไซซากงลีจาวเนเนเซมากาทับิโย สิพิเศษอะไรปะเนาะไอ้เราไซส์สังคมยี่เดียร์เนี่ยมาตาลุดมีอยู่เนาะไซส์สังคมในยี่เดียร์เนี่ยไอ้เราไซส์สังคมยี่เดียร์เนี่ยมาเช่นเดียวกันยาเจเจเปลี่ยนเปลี่ยนไต้หวันเช่นเป็นยี่ตาจีนเนี่ยลุยตัวเช่นเป็นยี่ตาเลยสุบิวอารมณ์นั่นมีสิเลยยี่ตาจีนตรงเราเด็กขามาเราตัวเจเจเปลี่ยนเปลี่ยนไต้หวันเช่นเป็นยี่ตาจีนเนาะจ่ายยาเลยขามาเราเนาะเช่นเป็นยี่ไหนมีไม่รู้เลยยี่ตาจีนเนาะจ่ายไม่ยากเนาะลุยตัวเช่นเป็นยี่
တောင်းတဲ့နေဆူလာတော့ကွာဟိုမှာပြင်ဝင်းစီဝါအန်တယ်ရေနော်အဲ့ဒီစာရီစာကုန်းကြိုင်ဝဲလို့ပါလို့နော်ဝင်းအန်တွေအဲဒုက္ခွယ်ပါလို့ပေါ့နော်အဲ့ဒါမျိုးတွေပေါ့အဲ့လိုစာရီစာကုန်းကြိုင်ဝဲကြတာသူကစာရီစာကုန်းရေးတဲ့အချိန်ကိုတနာရီဝဲလို့နော်တနာရီရောလို့သတ်မှတ်ပေးထားတော့ဒါစာပြီးစာရေးဖို့တည်းလေးချိန်လုံးလုံးတော့ရတယ်ပေါ့ကျေကျေနပ်နပ်ရေးလို့ရတယ်တဲ့စာမျိုးဝဲမှာကြတော့အဲ့လောက်ချိန်မပေးဘူးနော်အဲ့တော့ဘာဖြစ်တော့မိနစ်30မိနစ်20 25 30လောက်ပဲရတဲ့ကာမျိုးဆိုရင်နော်တဲ့သတ်မှတ်ထားတဲ့အတွက်အတိုင်းရေးဖို့အတွက်ကပုံချမ်းအချက်လည်း5ချက်ပေးထားပြီးတော့အဲ့ဒီအချက်လည်းတစ်ချက်ကိုတစ်ပိုက်စီကရေးသားမှာဖြစ်တယ်ဒါကတော့ပုံချမ်းပေးထားရင်ပေါ့မပေးရင်လည်းအဲကိုပါကိုပဲဒါတော့ရေးရမှာပေါ့နော်ဖိုင်စာကိုရေးသားရင်မှာတဲ့ကျင်ကျက်ပြတ်တိုင်းဝိုင်းချက်တွင်ရေးသားတာပဲဖြစ်ဖြစ်ပေးထားတဲ့အချက်5ချက်ကိုအခြေခံပြီးတော့လွင်းတူရှင်းနဲ့ရေးမှာပဲဖြစ်ဖြစ်အခြေခံသဘောတရားချင်းကတော့အတူတူပါပဲတဲ့အဲ့တော့စာရေးစာကုန်းကအကြောင်းအရာတရားကိုဖတ်ချင်တဲ့ဝယ်ဖြစ်အောင်သက္ကပြေနဲ့ပြည်ပြည်ပြည်ရေးသားထားတဲ့စာပါပဲတဲ့အဲ့တော့သက္ကပြေရေးသားမှာစာဟန်နဲ့ပြောဟန်နှစ်မျိုးရှိတယ်စာရေးစာကုန်းကိုဗာနဲ့ပဲရေးရတယ်ဆိုရင်စာဟန်နဲ့ပဲရေးရမယ်တဲ့စာရေးစာကုန်းကိုဖွဲ့ပုံသဏ္ဍာန်အရာတရုတ်ဘော်အဖွဲ့ဖြစ်စဉ်များအဖွဲ့ဖွင့်ဆိုရှင်းပြအဖွဲ့ကျူးကျောင်းပြအဖွဲ့ဆိုပြီးတော့အမျိုးအစား၄မျိုးခွဲနိုင်တယ်တဲ့တရုတ်ဘော်အဖွဲ့ဟာတက်ရှိတက်မဲ့ရဲ့ပုံသဏ္ဍာန်တွင်ပြင်အတန်ဖြစ်ပြက်လှုပ်ရှားမှုတွေအဘွားကဝင်းကျင်မြင်ဝင်းနေအဲ့ဒါတွေကိုဆက်ဆက်ပြီးတော့မြေယောင်ကြားယောင်လာအောင်အသေးစိတ်တရုတ်ဖော်ရေးဖွဲ့ရတဲ့အဖွဲ့ကိုဒါဟာတရုတ်ဖော်အဖွဲ့လို့ခေါ်တယ်တဲ့။နောက်မိုးရာသီအလှဥမာဖြစ်နန်းနေခင်းတို့နော်ညွေနန်းနေခင်းစောင်းဟိမန်ဦးရွှေရင်သားယာပြည်မြမ
ne ayo nyani si za la ta do nya a ra ni ha tyu pho kwe ne yi da me sa yi sa go myo phit de de naw phit sin ja kwe ya ja lo twa a chin ka la lwe ya mu a sin dan phit pye lou sha mu le go phit si phi ya ko ye phit pye mu a sin a dan go phit si ka la sin phit sin a dan yi da ya de a kwe ha phit sin ja kwe phit de de ဥမာဖြင့်ဖြစ်စဉ်များအဖွဲ့မှာဖြစ်ပျက်တွေကိုခွင်းဆန်မိမိဖော်ပြရမယ်။ဥမာဖြင့်ပျော်ရွှင်ဝဲရခီးစဉ်တစ်ခုလို့နောက်တစ်ခါအပျော်ဆုံးနေအာစီယာပူဇော်ဝဲအမှန်တင်ဖြစ်ရတူအဲ့ဒါလေးကကြတော့ဖြစ်စဉ်များအဖွဲ့နဲ့ရေးသားရမယ်ဆိုင်စာပုံတွေဖြစ်တယ်။ဖွင့်ဆိုရှင်များအဖွဲ့ကတော့အကြောင်းအရာတစ်ခုကိုနားလည်ဖို့ပေါ့အောင်ရှင်းလင်းဖွင့်ဆိုရေးသားရတဲ့အဖွဲ့ဒါကိုဖွင့်ဆိုရှင်များအဖွဲ့လို့ခေါ်တယ်။အချင်းရဲ့တန်မိုးလိုပညာခက်တို့ရိုးရိုးချင်းမြင့်မြင့်ချင်းကျောင်းသားလူငယ်နဲ့အကျင့်စာရိုက်တာအဲ့ဒါလေးဟာဖွင့်ဆိုရှင်ပြရည်ရည်နဲ့ရည်သားမယ်စာရေးစာကုန်းကြီးဖြစ်တယ်တဲ့ကျိုးချောင်းပြအဖွဲ့ကကြတော့သဘောတစ်ခုခုယူဆတစ်ခုခုစွန့်လို့ချက်တစ်ခုခုကိုလုံးကြီးယုံကြည်လက်ခံအကျိုးချောင်းပြနဲ့ဆက်ဆက်ရည်သားရတာတဲ့ဥမာဖြင့်ပေါင်းညင်ကထိမ့်သိမ့်ကြလို့နောက်ကျမ်းမာခြင်းဒီလက်တပါလို့အနှစ်သက်ဆုံးကြပြာတပုတ်တရေစာဖတ်ခြင်းကျိုးနောက်ဒီလိုကောင်းစဉ်မျိုးတွေကတော့ကျိုးချောင်းပြအဖွဲ့နဲ့ဆက်ဆက်ပြီးရည်သားမယ်စာရေးစာကုန်းကြီးဖြစ်တယ်တဲ့အဲ့ဒီအဖွဲ့လေးမျိုးနဲ့စာရေးစာကုန်းရည်သားတဲ့နေရာမှာတဲ့အဖွဲတစ်မျိုးလေးကိုပဲတီးသန့်ရေးသားရမယ်လို့အဲ့ဒီလိုယူဆလို့တော့မရဘူးတဲ့အဖွဲတစ်မျိုးနဲ့ရင်းနေနေမယ်လို့လည်းအခြားတစ်ဖွဲတစ်ဖွဲလည်းနော်အဖွဲလည်းပါလာကောင်းပါလာနိုင်တယ်တဲ့အထူးသဖြင့်ကတော့တရုတ်ဘော်အဖွဲနဲ့ဖြစ်စင်ပြအဖွဲဖွင့်ဆိုရှင်ပြအဖွဲနဲ့ကျိုးချောင်းပြအဖွဲကဆက်ဆက်နေရတယ်တဲ့အဲ့တော့တရုတ်ဘော်အဖွဲရေးတဲ့နေရာမှာဖြစ်စင်ပြသဘောတွေပါရှိနေပြီးတော့ဖြစ်စင်ပြသဘောကိုရေးတဲ့နေရာမှာလည်းတရုတ်ဘော်အဖွဲလည်းပါနေရတယ်တဲ့အလားတူဖွင့်ဆိုရှင်ပြရေးတဲ့နေရာမှာကျိုးကြောင့်ပြသဘောတွေလည်းပါဝင်နေတတ်တယ်အလေးကဲမှုပေါ်မှာပဲမူတည်ပြီးတော့မှမျိုးစာဖွဲ့ရဥပမာတရုတ်ဘော်ဖွဲ့ရေးအလေးကဲရင်တော့ဒါတရုတ်ဘော်ဖွဲ့ပေါ့နော်အဲ့ဒီလိုမျိုးပဲဖွဲ့တာတဲ့အဲ့တော့စိုင်းစားဖို့ရေးတဲ့နေရာမှာနီဒန်းရင်စာကိုရင်ညီကုန်းရင်ဆိုပြီးတော့အစအလေဆုံးအင်္ဂါရက်၃ရက်ရှိရမယ်နီဒန်းမှာအစချီရပဲတဲ့မိမိရေးသားမယ်အကြောင်းအရာကိုသူကစာဖတ်သူသိရှိအောင်မိတ်ဆက်ပေးခြင်းပဲဖြစ်တယ်တဲ့စာကုန်မှာတော့မိမိရေးသားမယ်အကြောင်းအရာကိုအကျယ်တွင်းရေးသားတင်ပြရမယ်မိဘကတော့မိမိရေးသားထားတဲ့စာရေးစာကုန်းကိုအဆုံးသတ်တာတနည်းအားဖြင့်တော့အနာသတ်ပေးခြင်းပဲဖြစ်တယ်တဲ့အဲ့တော့စာရေးစာကုန်းကိုပေးထားတဲ့ပုံညာအချက်အလက်နဲ့နော်ငါးချက်နဲ့ရေးသားမယ်ဆိုရင်တော့ပထမအချက်ကနည်းလမ်းပြောဖို့ပဲဖြစ်တယ်တဲ့နောက်ဒုတိယတတိယသုတ္တအချက်တွေကတော့စာပေါ်ဖြစ်ရေးဖို့အချက်အလက်တွေဖြစ်ပြီးတော့စာပေါ်မှာအဲ့အချက်၃ချက်ကိုအချိုးညီတဲ့စာပိုက် device စီရေးသားရန်ဖြစ်တယ်ပစ္စမမြောင်နောက်ဆုံးအချက်ကတော့နီကုန်းချုပ်ဖို့ပဲဖြစ်တယ်။အဲ့တော့ပုံညာအချက်လည်း၅ချက်နဲ့ရေးသားတဲ့စာရေးစာကုန်းနမူနာဖြစ်အောက်ပိုင်းစာရေးစာကုန်းကိုလေ့လာနိုင်တယ်ဆိုပြီးတော့စာရေးစာကုန်းလေးတစ်ပုဒ်နော်ဥပမာပေးထားတဲ့ခေါင်းစဉ်ကတော့ပါရသောနန်းနဲ့ခင်းတဲ့။အဲ့တော့ပုံညာမှာသူကနန်းနဲ့ခင်းဟာဒီကနေ့ရဲ့ဒါရသောအချိန်ဖြစ်တယ်။နန်းနဲ့ရောင်ကြီးစည်းစားပေါ်ထွက်လာတဲ့ပါဝင်ရှင်ဒါရလာပါဝင်နေနောက်လူလုံးလို့ထလှူရှားလာပုံနဲ့တနေ့တာပဲအင်အားဖြစ်ဖြစ်ပုံဆိုရဲအချက်၅ချက်ပေးထားတယ်။ကဲအဲ့အချက်၅ချက်ကလေးကိုချေခံပြီးတော့စာရေးစာကုန်းလေးရအောင်တာယာတော့နည်းနည်းခင်းတဲ့နော်ကဲနေ့တနေ့တနေ့တာကာလရဲ့အာယုဟုချိန်နည်းနည်းခင်းချိန်နေ့လယ်မွန်းတဲ့ချိန်မွန်းလွဲချိန်ညနေအချိန်ညအချိန်တစ်ခေါင်းချိန်ဆိုပြီးတော့ချိန်ကာလအပိုင်းအစမျိုးမျိုးရှိပါတယ်အဲ့ပုံစံမျိုးမျိုးတွေဟာသူ့ချိန်သူ့ကာလမှာသူ့စင်္ကြန်သူ့ဟန်ပန်လေးနဲ့တော့အလားစင်လေးရှိပေမဲ့လို့နည်းနည်းခင်းချိန်ကဟာတဲ့အများနဲ့မတူတမှုထူးကဲစွာနဲ့တတ္တနော်ဩဃာတာလောကတာယာနှပ်ပါတော့နော်တောက်ပတစ်လွင်အောင်ဖန်ပြီးအလှဆင်ပေးတဲ့အချိန်ကပဲဖြစ်ပါရဲ့ဆိုပြီးဉာဏ်ပြလိုက်တယ်။ကင်စာကိုသွားအောင်။အဲ့ဒီဩကာသလောကကြီးရဲ့အရှင်သခင်နေမင်းကြီးဟာတဲ့သူ့လိုကြလောကကိုစီမံဖန်ဆင်းလျက်ရှိတယ်တဲ့။နေမင်းကြီးနိုးထလာမှုကြောင့်အမှောင်ကြီးဆိုးခဲ့တဲ့လောကတစ်ပင်ဟာတဖြည်းဖြည်းနဲ့အမှောင်ရော့ပြီးတော့အလင်းတန်လာပြီ။အဲ့ဒီရှက်တန်းလာတဲ့နော်အလင်းအာယုံဟုအလင်းအောင်တဲ့အတူပန်ဝင်းကျင်တစ်ခွင်တစ်ပြင်းလုံးလည်းနိုးထလာခဲ့ပြီ။အဲ့ဒီနန်းနေခင်းရဲ့စီးကြရောင်ကြောင့်နန်းနေခင်းရဲ့သဘာဝအလှကြီးလည်းယုံလုံးကြွာလာတယ်။အာယုံချင်းချင်းကနီတရာတော်ပြောင်းပြီးပြိုးပြီးတော့နိုးထလာခဲ့တဲ့မိမင်းကြီးဟာတစတစတောက်ပါပြီးကြက်သွေးအောင်ဆင်းနေတယ်။နန္ဒခင်ဟာကိုတစစင်ချက်တန်းနေတဲ့နောက်စာဘူးတစ်ပတ်။တညတာလုံးငုံဖူးနေခဲ့ကြတဲ့သပယ်နှင်းစီကန့်တော့စကားဆတဲ့ဖြူဖြူနီနီဝါဝါပန်းမာလာတော့လည်းနန္ဒခင်ရဲ့လင်းနုလေးအေးလင်းညင်းတသွေးသွေးမှာမှုပြတ်နေရင်နဲ့မော်မော်ကြောက်ကြောက်ငေါငေါဆွန့်ဆွန့်နဲ့ပူပွင့်လာကြတယ်တဲ့။ပူရမှာပွင့်လာကြတယ်ပေါ့။နောက်မြင်းမွေးနှောင်စက်ကလေးရိုက်ပန်းမလေးတွေကိုလမ်းဆက်လာအောင်ပက်ဖြန်းပေးတယ်အဖြူပြာဝါစိမ့်ရောင်မျိုးစုံဆက်ဖြန်းနေတဲ့လက်ပြာလေးတွေလည်းဝဲပြန်ပြီးတော့စော်မြင်နေတယ်အဲ့ဒီပန်းမုံတွေရဲ့ပါခါစားနေကြတယ်ဇရက်ကြီးစာငယ်ပုတ်ဂျိုစတဲ့ကျင်းမဲ့ပါပါမျိုးစုံ
내가야와미쥐비어마원이래수용비어시니리바원인드바와바민간에내게인라고상지니래나도제가아웅지니가니했어노타에한지니자래루어빵니하아이난내게인리암에두미미로에룽간상다리사야부대핀생냐비ဟာတကြီးရေဘဝရရကြတော့လောကုတ္တရာဓမ္မတန်ရင်နဲ့ကုသိုလ်တရားတွေပွားများနေကြရဲမိခင်နေရကြတော့မိသားစုစိုင်းတောင်ရေးအတွက်ချက်ပြုတ်နေကြပြီးတော့မှတဲ့ဖခင်နေကြတော့လုပ်ငန်းဝင်ဝင်မှုအတွက်ပြင်ဆင်နေကြပြီးကျောင်းသားကျောင်းသူငယ်ပေါင်းနေရတယ်ပညာရှာပြီးဖို့အတွက်ပြင်ဆင်နေကြတယ်နန်းနေချင်းချင်းခင်တိုင်းခါသမီးအမှသူသူငယ်ငါလူကလေးဟာတောင်ဝင်ကိုစီနဲ့ဆောင်ရွက်ဖို့အတွက်ထလို့ထထောက်ရှာလာကြပြီအဲတော့နောက်ဆုံးဒီကုန်းချုပ်ကလေးကတော့တညတာနှိမ့်ဆက်အနားယူပါတနေ့လာအတွက်노차လာခဲ့ရတယ်ဒီနန်းနေကင်းချင်းကဟာအာတိအင်တိကိုဝေဖွားပေးလိုက်တာတနေ့တာလောချဆောင်ရဲနိုင်ရတဲ့အာမန်ဒီကိုလည်းဖြည့်တင်းပေးလိုက်တဲ့နန်းနေကင်းချင်းကဟာမင်္ဂလာနန်းနေကင်းတာသောနန်းနေကင်းဆိုတဲ့မိသားနဲ့လျော်ညီစွာကြက်ဒီမင်္ဂလာပေါင်းနဲ့လည်းပြည့်စုံပြီးသားရဲ့ချင်းကတစ်ခုလည်းဖြစ်ပါတယ်ဒါမှမကောင်းသဘာဝအလားလောအလိုက်နဲ့လောကကိုလည်းလှဆင်းတဲ့အခြင်းလို့ဆိုလိုက်ချင်ပါသေးတယ်။ဒါကတော့နူနာစာရေးစာကုန်းလေးပေါ့နော်။ဒီစာစာရေးစာကုန်းမှာပေးထားတဲ့အချက်လည်း၅ချက်ကနေပထမချက်ကိုဉာဏ်ဖြည့်ပြထားတယ်။ဒုတိယတတိယသုတ္ထအချက်တွေကိုစာပုံဖြစ်သုံးထားပြီးတော့မှနောက်ဆုံးပစ္စမအချက်ကလေးကိုတော့မိကုန်းဖြစ်လဲဆုံးတက်ပေးထားတယ်။ဒီစာရေးစာကုန်းဟာတရုတ်ဖော်နဲ့ဖြစ်စဉ်ကြအလေးခဲ့တဲ့စာရေးစာကုန်းမျိုးစားဖြစ်ပြီးတော့တစ်နှစ်တိုင်းအာရုံချင်းချင်းကနေနေရဲ့အလင်းရောင်တစ်ဖြည်းဖြည်းဖြန့်ကျက်လာတဲ့ပုံပတ်ဝန်းကျင်မှာလူသားလာတဲ့ဘုံနန်းနေကင်းပြစ်စင်ကိုစကားစင်စားရင်းနဲ့ပြုတ်ပေါ်ရွေးပွဲထားတယ်တဲ့အဲတော့စာရင်းစာကုန်းရေးသားရံမှာမိမိရဲ့ကိုယ်ပိုင်တွေ့ကြုံကိုယ်ပိုင်စိတ်ကူးဉာဏ်နဲ့ပေါက်ဆက်ပြီးတော့ဖန်ကြည့်ပြီးတော့ရေးသားရမှာဖြစ်တယ်ကိုယ်ပိုင်တွေ့ကြုံဆိုတာကတော့မိမိရဲ့အသက်အရွယ်ဒီစင်တန်းလိုက်စာရွေးတွေ့ကြုံရဲ့နောက်တော့ကိုယ်ရွေးတွေ့ကြုံရဲ့ကိုတာယူဆိုလိုတာတဲ့မိမိရဲ့တွေ့ကြုံမိမိရဲ့စိတ်ကူးစိတ်တန်းနဲ့ကိုယ်တိုင်ဖန်ပြီးရေးသားမှာပဲဒါဟာကိုယ်ပိုင်စာရေးစာကုန်းတစ်ခုဖြစ်တာတဲ့အစိုးမိန်ဒီစကပုံဒီဆွေရိုးဒီစောင်းပုတ်ဒီကိုလည်းစီလျော်တို့ထည့်သွင်းရေးသားနိုင်ပါလေဆိုပြီးတော့မှဒါကတော့စာရေးစာကုန်းနဲ့ပတ်သက်တဲ့အကြောင်းအရာမျိုးကိုဒါတို့တမျိုးအတွဲထည့်သွင်းပြီးတော့သင်ကြားပေးထားတယ်ကဲဒါဆိုရင်ဒီနေ့မှာတော့ဒီ breakdown နဲ့ပတ်သက်တဲ့သင်ယူနော်အားလုံးပြီးဆုံးပါပြီအားလုံးကျန်းမာချမ်းသာစွာနဲ့ပညာတတ်ကြီးတွေလည်းဖြစ်ပါစေ